Hello, my name is Today, Taiwan community have one network training and solution center. My job is to learn about this. General today, today we are talking about Taiwan community business online class. Today we are talking about lesson 43. You know, and today lesson 43. Ma, is lesson 7. Today, okay. But today, so in Tia today, Tia, but today, ma, so in general, Bahasa Malay, so in sorry, the general, my name is Kuenie. ဒီပုံစံမှာဆိုရင်ကျွန်တော်တို့ဒီပါရှိမလဲဆိုရင်ဒီចောင်းသားတွေရဲ့အမှတ်စင်းတွေပေါင်းတာတွေပါမယ်ပြီးရင်ကျွန်တော်တို့ဒီမှာအောင်းနာတွေကြတာတွေအဆင့်တွေတတ်မှာအဲ့ဒီအောင်းရှုံးကိုကျွန်တော်တို့ကဘယ်လိုတတ်မှတ်မလဲဆိုရင်ဗျာဖော်မူလာနဲ့ကြီးမယ်ပေါ့နော်ဖော်မူလာနဲ့ကြီးပြီးတော့တတ်မှတ်မယ်အဲ့တော့ဒီဖော်မူလာနဲ့ကြီးမယ်ဒါចောင်းသားဆယ်ယောက်မို့လို့ကျွန်တော်တို့ကဖော်မူလာနဲ
ဒီကောင်လည်း face ဖြစ်တယ်ပမာလဲ
အောင်ရှုံးပေါ့နော်အောင်ရှုံးကျောင်းသားတွေအများကြီးပဲဆိုရင်ကျွန်တော်အမှတ်ကြီးစဉ်ငယ်လိုက်စီမယ်အောင်ရှုံးစီမယ်အဆင့်နေစီတဲ့ခါကျကျွန်တော်ဒီလိုမျိုးစီရတယ်ပုံစံမျိုးလေးဖြစ်ပါတယ်ဒါတော့ဒီမှာနေမဟုတ်ပေါ့နော်ကိုယ့်ရဲ့လိုအပ်တဲ့ဒီနေရာမှာပြန်ပြီးတော့အသုံးချလို့ရပါတယ်နော်အဲ့တော့ဒါတော့ကျွန်တော်ဥပမာနဲ့ပြောပြတာပေါ့နော်အဲ့တော့ကိုယ်ချင်းဘယ်လိုမျိုးအသုံးချလို